အမျိုးသမီးကတခုခုစတင်တန်တဲ့ဝင်လာပါတယ်။သူမရဲ့ခဲကိုဖိဟန်ဆောင်နေတဲ့သူဟာတကယ်တော့သူမရဲ့ခင်မွန်းဖိနေမလားလို့သူမတွေးမိသွားပါတယ်။ဒါကြောင့်သူမရဲ့အထင်ကိုစမ်းတက်ဖို့အတွက်မှုဟင်းတကွဲကိုတမင်းပြင်ဆင်လိုက်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူမရဲ့ခင်မွန်းဟာမှုနဲ့အပြင်းထန်ဓာတ်မတည့်သူဖြစ်လို့မှုကိုမြင်ရင်တေချာပေါက်ကြောက်ရွံ့ပြီးဝတ်သားထုံးတသားဟင်းကိုပဲရွေးစားမှာမို့လို့ပါ။ဒါပေမဲ့အမျိုးသားမသိတာကတော့အမျိုးသမီးဟာဝတ်သားဟင်းထဲမှာလည်းမှုအစိလေးလေးကိုတိတ်တက်ဆိတ်ရောနှောထားလာပြီဖြစ်ပါတယ်။မကြခင်မှာပဲအမျိုးသားဟာရင်ဘတ်ထဲမှာအသက်ရှူကကြက်တယ်လို့ခံစားလာပြီးကျမ်းပြင်ဘုတ်ကိုဝုန်းခနဲ့လေးကျသွားပါတော့တယ်။ဆေးရုံကိုအပြေးလွှာခေါ်သွားတဲ့အခါမှာတော့ဆရာဝန်ကဒါဟာဓာတ်မတည့်မှုကြောင့်ဖြစ်တာလို့မိသားစုကိုပြောပြပါတယ်။ရောက်ခါမှဖြစ်သူကမှုနဲ့ဓာတ်မတည့်တာနင်းသိရတာနဲ့ဘာလို့မှုဟင်းချက်ရတာလဲလို့အမျိုးသမီးကိုဒေါသတကြီးအော်ဟစ်ပါတော့တယ်။အမေစဉ်းစားကြည့်ပါအောင်မှုနဲ့ဓာတ်မတည့်တာကတီးသွားတဲ့ကျမခင်မွန်းလေးအခုဟာကသူ့ညီခဲအိုပဲဟာဘလို့လို့ဓာတ်မတည့်မှာလဲအမျိုးသမီးဟာဒီလျှို့ချက်ကိုဘာလို့သိနေရတယ်လဲဆိုတော့သူမဟာလွန်ခဲ့တဲ့ရက်အနည်းငယ်စီကိုပြန်လဲမွေးဖွားလာသူ reborn ဖြစ်လာသူမို့လို့ပါအရင်ဘဝမှာသူမဟာရောက်ခါမှနဲ့ခဲအိုဖြစ်သူတို့တိတ်တဆိတ်စကားပြောနေတာကိုမတော်တဆကြားခဲ့မိပါတယ်အဲ့ဒီအချိန်မှာမတော်တဆမှာတေဆုံးသွားတဲ့သူဟာသူမရဲ့ခင်မွန်းမဟုတ်ပဲသူမရဲ့ခဲအိုဖြစ်သူခင်မွန်းရဲ့အမွှာညီတာထွေကြောက်တီးလိုက်ရပါတယ်ခင်မွန်းဖြစ်သူဟာသူ့ဇနီးဟာစိတ်နူးလို့ခင်မွန်းတေဆုံးတဲ့တဲ့ရင်ကိုခံမနိုင်ပါဘူးလို့စင်ချေပေးပြီးညီဖြစ်သူအဖြစ်ဟန်ဆောင်ပြီးသူမကိုဝင်ရအောင်လုပ်ပြီးမှသူ့ဇနီးရင်းစီပြန်သွားဖို့စီစဉ်ခဲ့တာပါဒါကိုကြားလိုက်တဲ့အမျိုးသမီးဟာအခန်းထဲကိုဝုန်းခနဲ့ဝင်သွားပါတော့တယ်သူမမယုံနိုင်အောင်ဖြစ်နေရပါတယ်သူမနဲ့သမီးလေးဟာနှစ်တိုင်တယောက်တည်းရုံဆန်းခဲ့ရပြီးသူမရဲ့နှလုံးသားဟာလည်းကြေကွဲခဲ့ရပါတယ်ခင်မွန်းရဲ့အကျွေးတွေကိုစပ်ဖို့အတွက်သူမရဲ့ချစ်တစ်ဖက်တောင်ဆုံးရှုံးခဲ့ရပါတယ်ဒါပေမဲ့တစ်ချိန်လုံးသူမရဲ့ခင်မွန်းဟာသူမရှေ့မှာရှိနေခဲ့ပါလေသူမဘာမှမသိခဲ့ပါဘူးဇနီးဖြစ်သူရဲ့ဆွဆွဲချက်တွေကိုရင်ဆိုင်ရတဲ့အခါမှာတော့အမျိုးသားဟာအဖြစ်ရှိတယ်လို့မခံစားရပြီးသူမကိုငယ်လေးနဲ့ရုပ်ပြက်ဆင်းမြင့်နေလူလက်မိုင်းအမျိုးသမီးကြောက်လို့ခစ်နေရမလားဆိုပြီးပြန်လဲအဖြစ်တင်ပါသေးတယ်ကြေကွဲဝမ်းနေပြီးမျောလင့်ချက်မဲ့သွားတဲ့အမျိုးသမီးဟာခင်မွန်းရဲ့တေဆုံးမှုအတုကိုတိုင်တန်းဖို့ရဲစခန်းသွားဖို့ဆုံးဖြတ်လိုက်ပါတယ်ဒါကအမျိုးသားကိုဒေါသထွက်စေပြီးသူမကိုအသိမ်းဆွဲခေါ်လိုက်ရမှာသူမဦးကောင်းဟာဘီရိုနဲ့ပြင်းထန်တာရိုက်မိပြီးသွေးတွေအများကြီးထွက်လာပါတယ်သမီးလေးကအတန်ကြားလို့ပြေးဝင်လာပြီးအကူနီတောင်းဖို့ကြိုးစားရမယ်အဖွားထက်သူကပါဇက်ကိုပိတ်ထားလိုက်ပါတယ်သူမဟာသမီးလေးရှေ့မှာပဲမျောလင့်ချက်မဲ့သွားမျက်စိမိတ်တေဆုံးသွားပါတော့တယ်သူမရဲ့မကြည်နက်ချက်တွေကြောင့်လားမသိပဲအမျိုးသမီးဟာလွန်ခဲ့တဲ့2နှစ်သူမခင်မိုးရဲ့နာရေးရက်ကိုပြန်လဲမွေးဖွားလာပါတယ်သူမဘာဖြစ်နေပါလဲတေချာမသိသေးပဲနဲ့တက်မှုဂူတင်းရှင်းဟာနာရေးခန်းတဲ့ကိုအပြေးလွှမ်းဝင်လာပါတယ်အရင်ဘဝမှာသူမဟာဒီနေရာမှာပဲသူမကိုချစ်တယ်လို့ဝန်ခံပြီးလက်ထပ်ချင်တယ်လို့ပြောဖူးပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာတော့သူမဟာမော့ဆိုးမအဖြစ်ပဲတစ္ဆာရှိနေမယ်ဆိုပြီးညှင်းခဲ့တာပါအခုတော့ဒုတိယအချိန်အခွင့်အရေးရခဲ့ပြီမို့လို့သူမဟာသူမရဲ့ကံကြမ္မာကိုကိုယ်တိုင်စီမံဖို့ဆုံးဖြတ်ပြီးတက်မှုဂူရဲ့လက်ထပ်ခွင့်ကိုလက်ခံလိုက်ပါတယ်သူတို့နှစ်ခုဝမ်းတာအားရလက်ချင်းဆွဲနေစဉ်မှာပဲအရေးကြီးတဲ့စစ်မိတ်တကူရောက်လာပါတယ်တက်မှုဂူဟာသူမကိုတင်ထားဖို့အတွက်သူ့ရဲ့ဘန်စာအုပ်ကိုပေးခဲ့ပြီးသူပြန်လာတာနဲ့ချက်ချင်းလက်ထပ်မယ်လို့ကတိပေးခဲ့ပြီးတက်ရင်ကိုအပြေးပြန်သွားပါတယ်